င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ19ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15 မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.80 မီဂါဟတ်ဇ်မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ Warden နဲ့ SSA မြောက်ပိုင်းတပ်တွေပေါင်းပြီးတော့ RCSS SSA ကိုတိုက်ခိုက်ခဲ့တယ်လို့ RCSS ကထုတ်ပြန်ပါတယ်။ KNU ကရင်အမျိုးသားအစည်းအရုံးတပ်မဟာ9နယ်မြေမှာမေလပထမလဝက်တိုက်ပွဲတွေထဲမှာတော့စစ်ကောင်စီဘက်က18ယောက်သေဆုံးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရှန်ဂရီနီနယ်စပ်မှာဧပြီလအတွင်းအသက်ခံခဲ့ရတဲ့အရက်သား16ယောက်ရှိသွားပြီဖြစ်တဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်မှာစစ်မှုမထမ်းကျင်တဲ့လူငယ်တွေကိုစားသူတွေကိုပတ်စံပေးပြီးတော့စစ်မှုထမ်းခိုင်းကြပါတယ်ဆိုတာနဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်နေအပြက်တွေစီကနေတန်တိုတန်စားပစ္စည်းတွေကိုစစ်ကောင်စီတပ်ကဘလို့နီးနဲ့ထက်ဆက်အမျက်ထုတ်နေပါတယ်ဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါUWSA Water နဲ့ SSA မြောက်ပိုင်းတပ်တွေပေါင်းပြီး RCSS SSA ကိုတိုက်ခိုက်ခဲ့တယ်လို့ RCSS ကတရင်ထုတ်ပြန်ပါတယ်။ရှမ်းပြည်တောင်ပိုင်းရဲစောင်းမြို့နယ်အတွင်းမှာရှမ်းပြည်ဒုတက်ရေးပါတီ SSPP SSA ဝါပြည်သွေးစည်းညွေးရေးတပ်မတော် UWSA နဲ့စစ်ကောင်စီတပ်တို့ပူးပေါင်းပြီးရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS SSA ကိုတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ကြေညာထားပါတယ်။ SSPP UWSA မဟာမိတ်နဲ့စစ်ကောင်စီပူးပေါင်းတပ်တို့ကရဲစောင်းမြို့နယ်ချင်းခမ်းကျေးရွာအုပ်စုမှာတပ်ဆွဲထားတဲ့ RCSSSSA တပ်ဖွဲ့စခန်းချရာနေရာကိုမေလ18ရက်နေ့မနေ့တုန်းကထိုးစစ်ဆင်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ခဲ့တာပါပြီးခဲ့တဲ့တောက်ကြနေ့မေလ19ရက်နေ့နာနဲ့8နာရီကျော်ချိန်ခန့်တုန်းကလည်းရဲစောင်းမြို့နယ်ဂျင်းခမ်းကျေးရွာအုပ်စုအနီးရှိလှုပ်ရှားနေတဲ့ RCSS SSA တပ်ဖွဲ့နေရာကို SSPP တပ်သားတွေကတောင်းနှင်းရှာဖွေခဲ့တဲ့အတွက်နှစ်ဖက်တပ်တွေအကြားနာရီဝက်ခန့်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါတယ်အဲ့ဒီနာဝတ UWSA စစ်ကောင်စီတပ်တို့ပူးတွဲအဖွဲ့ကစစ်ကူပေးပြီး SSPP ဘက်ကနေ RCSS ကိုတိုက်ခိုက်ခဲ့တယ်လို့ RCSS SSA ပိုင်းတိုက် Freedom Website ကတရင်ထုတ်ပြန်ပေမဲ့ရှမ်းတန်းတော်စစ်အနေနဲ့တီးခြားဒီပူးချက်တော့မရသေးပါဘူးကရင်မျိုးသားအစည်းအရုံး KNU တပ်မဟာ9နယ်မြေဖပွန်ခရိုင်မှာမေလပထမလဝက်အတွင်းနှစ်ဖက်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေထဲမှာစစ်ကောင်စီဘက်က18ယောက်သေဆုံးပြီး9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်။ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေအကြားမှာအခုလဝက်အတွင်းတိုက်ပွဲပေါင်း46ကြိမ်ဖြစ်ပွားခဲ့တယ်လို့လည်းဆိုပါတယ်။ဒီတိုက်ပွဲကာလမှာစစ်ကောင်စီတပ်ဘက်ကလည်းထိခိုက်သေဆုံးမှုများပြားတဲ့အတွက် drone အပါဝင်ဂျက်တိုက်ရင်နဲ့လက်နက်ကြီးတွေကိုပါတုံးပြီးနီးစက်ရရွာတွေဘက်ကိုပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ KNU မူဒရခန်ကထုတ်ပြန်ပါတယ်ချင်းပြည်နယ်မြောက်ပိုင်းတွန်းဆာမြို့က CNN ဦးဆောင်တဲ့ချင်းတော်လိုင်းရင်ပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတို့အကြားတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေလို့အိုးအိမ်စွန့်ခွာစစ်ပေးဆောင်နေရတဲ့ပြည်သူ 9,000 နီးပါးရှိလာပြီးစစ်ပေးဆောင်ဥယျာဉ်တိုးလာလျက်ရှိနေတယ်လို့တွန်းဆာမြို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကမနေ့ကတင်ထုတ်ပြန်ပါတယ်တွန်းဆာမြို့စစ်ကောင်စီတပ်ခရယာ269တပ်စခန်းနဲ့မြို့ပေါ်ကစစ်ကောင်စီတပ်ဖွဲ့တွေရှိရာနေရာတွေကိုချင်းပြည်အစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ရှိချင်းကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေစုပေါင်းပြီးမေလ16ရက်နေ့ကစားလို့စတင်တိုက်ခိုက်လာနေတာပါတွန်းဆာမြို့နယ်တိုက်ပွဲတွေမှာတရက်ပြီးတရက်ပုံပုံပြင်းထန်လာနေပြီးမြို့နယ်အတွင်းကျေးရွာ15ရွာနဲ့မြို့ပေါ်ရပ်ကွက်နှစ်ခုကစစ်ပေးဆောင်ဥယျာဉ် 9,000 နီးပါးရှိလာပြီးဖြစ်တယ်လို့တွန်းဆာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကမနေ့ကမေလ18ရက်နေ့မှာထုတ်ပြန်ခဲ့တာပါနွေဦးတော်လိုင်းရေးကာလကနေပေါက်ဖွာလာတဲ့မူလူမျိုးအခြေပြုလက်နက်ကင်တော်လိုင်းရေးတပ်ဖွဲ့တွေဖြစ်တဲ့ MSRF နဲ့ MSDF တို့ဟာစစ်ရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုလုပ်ငန်းစဉ်တွေစတင်လှုပ်ဆောင်နေပြီလို့နှစ်ဖက်အဖွဲ့တာဝန်ရှိသူတွေကတန်လွင်ထိုင်းမှုပြောကြပါရယ် MSRF နဲ့ MSDF တို့ဟာစစ်အာဏာရှင်နဲ့အာဏာရှင်စနစ်အမျိုးမျိုးကိုအမြင့်ပြတ်တဲ့အထိတိုက်ပွဲဝင်သွားမှာဖြစ်ပြီးအချုပ်ချာအာဏာနဲ့ပြေဝတဲ့မွန်ပြည်ထူထောင်နိုင်တဲ့အထိမဟာမိတ်တပ်တွေအဖြစ်အတူတကွပူးပေါင်းတိုက်ပွဲဝင်သွားဖို့ပြီးခဲ့တဲ့ဧပြီလ9ရက်နေ့မှာသဘောတူခဲ့ကြတာပါ
မွန်တော်လိုင်းရေးတဲ့ MSRF ပြောခွင့်ရနိုင်ငံကတော့နှစ်ဖက်တပ်တွေသဘောတူညီထားတဲ့ကြီးညာချက်အတိုင်းပူးပေါင်းမှုတွေအများကြီးလှုပ်ဆောင်နေတယ်လို့ပြောပါရယ်မဟာမိတ်တပ်အဖြစ်ပူးပေါင်းတိုက်ပွဲဝင်သွားဖို့သဘောတူထားတဲ့မွန်ပြည်တော်လိုင်းရေးတဲ့ MSRF နဲ့မွန်ပြည်ကောက်ွယ်ရေးတဲ့ MSDF တို့ဟာအခြေခံစစ်တင်နှန်းတွေနဲ့စစ်ပစ္စည်းထုတ်လုပ်ရေးလုပ်ငန်းတွေမှာအတူတကွလှုပ်ဆောင်သွားမယ်လို့လည်းဆိုပါရယ်ဒါအပြင်စစ်ဘက်ဆိုင်ရာသတင်းအချက်အလက်တွေနဲ့စစ်ရေးအတွေ့အကြုံတွေကိုအပြန်အလှန်ဖလှယ်သွားဖို့နဲ့စစ်စင်ရေးတိုက်ပွဲတွေပေါ်ပေါက်လာရင်မဟာမိတ်အသွင်နဲ့အတူတကွတိုက်ပွဲဝင်သွားဖို့ကိုလည်းသဘောတူထားကြပါရယ်မွန်ပြည်ကာကွယ်ရေးတပ် MSDF တပ်မှူးဒေါက်တာသီရိမွန်ချန်းကလည်းလောလောဆယ်မှာအခြေခံစစ်တင်နှန်းနဲ့စစ်ရေးနည်းပညာတင်နှန်းတွေပူးတွဲပို့ချသင်ကြားပေးနေပြီးအသေးစိတ်ကိုတော့စစ်ရေးလုံခြုံမှုအရာတင်နှန်းအောင်မြင်ပြီးမှပဲထုတ်ပြန်မယ်လို့တန်လွင်ထားကိုအတည်ပြုပြောဆိုပါရယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရှန်ကရီနီနယ်စပ်မှာဧပြီလအတွင်းစစ်ကောင်စီတပ်ရဲ့တပ်ဖြတ်မှုကြောင့်ပြည်သူ16ယောက်သေဆုံးခဲ့တယ်လို့ဂရီနီလူမှုအသင်းဖွဲ့များကွန်ရက် KCSN တာဝန်ရှိသူတွေကပြောပါတယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုပီတာဟာတင်ဆက်ပေးပါမယ်ရှင်စစ်ကောင်စီတပ်နဲ့ဂရီနီပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲပြင်းထန်နေပြီးရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်နဲ့ဂရီနီပြည်ထဲဧပြီလအတွင်းအရတား16ယောက်တိဆုံးခဲ့တယ်လို့ဂရီနီလူမှုအသင်းဖွဲ့များကွန်ရက် KCSN ကနှစ်ပတ်တကြိမ်ထုတ်ပြန်တဲ့စာရင်းမှာဖော်ပြထားပါတယ်တိဆုံးသူတွေထဲလေချောင်းနဲ့လက်နက်ကြီးပစ်ခတ်ခံရတာအပြင်စစ်ကောင်စီတပ်ကဖမ်းဆီးတပ်ဖြတ်တာကိုခံရတဲ့သူတွေလည်းပါဝင်တယ်လို့ KCSN ညနိုင်မှုခုကိုယ်တွေကပြောပါတယ်။လိကကရောဟိုဘာလဲလီနဲ့ဘုတ်ကျဲတာခါရတယ်ပေါ့နော်။ညာတော့အဖြစ်ပေါ့။သူဆုံးသွားတဲ့ကျွန်တော်တို့ရဲ့အရသားနေထက်မှာလီနဲ့ဘုတ်ကျဲခါရတဲ့လူတွေကတော်များတယ်။ဒီချောင်းနဲ့တုံးပြီးတော့မှပိတဘယ်လိုပြောမလဲ။ရေစစ်စစ်ပိတခါရတဲ့ဟိုကျွန်တော်တို့ရွာသားတွေလည်းရှိတယ်ပေါ့နော်။ဧပြီလအတွင်းလိုက်ကော်မြို့နယ်ဖဲခုံမြို့နယ်မှာစစ်ကောင်စီတပ်ဖက်ကပေါင်900ဘုံးတွေနဲ့ပစ်ခတ်တိုက်ခိုက်မှုထဲအရတား10ယောက်တိဆုံးခဲ့ရပါတယ်။ဒါပြင်ဖဲခုံမြို့နယ်ထဲမှာစစ်ကြောင်းထိုးဝင်လာတဲ့စစ်ကောင်စီစစ်ကြောင်းနဲ့တိုးခဲ့တဲ့အရတား9ယောက်လည်းပစ်ခတ်တပ်ဖြတ်ခံခဲ့ရပါတယ်။ဧပြီလ28ရက်နေ့ကလည်းဒီမိုးဆုံမြို့နယ်ပူဖားရွာမှာအသက်14နှစ်အရွယ်မျိုးသားတယောက်ဟာစစ်တပ်ကထောင်ထားခဲ့တဲ့မြေမြုံဝိုင်းနေမိပြီးတိဆုံးသွားခဲ့တယ်လို့ KCSN တာဝန်ရှိသူကပြောပါတယ်။ခုနှစ်ဖေဖော်ဝါရီလတုန်းကလည်းဒီမိုးဆုံမြို့နယ်ထဲမှာကလင်းငယ်၄ယောက်တေဆုံးခဲ့ရတဲ့ဒေါစီအီစာတင်ကျောင်းလေကျောင်းတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးတော့လဲစစ်ကောင်စီဘက်ကသူတို့လေရင်အဲ့ဒီဘက်ကိုပြန်တမ်းမှုမရှိကြောင်းညင်းဆိုထားပါဗျ။စစ်ကောင်စီရဲ့အရတားတွေကိုပြစ်မှတ်ထားတိုက်ခိုက်နေမှုတွေနဲ့ပတ်သက်ပြီးခုကိုယ်တွေကအခုလိုတုံ့တက်ပါဗျ။ကျွန်တော်တို့မှလုံလောက်တဲ့စက်တီအထောက်အထားတွေရှိတယ်။ဟိုသူကသူတို့ဘက်ကဟိုသူတို့ပိုင်တဲ့မီဒီယာပေါ့နော်မှာမြဝဒီတို့အဲ့လိုဒီမှာတက်ဟိုကျေစပ်တင်နေတယ်လို့ပြောလို့ရတာပေါ့နော်ဒါတော့အာကျွန်တော်တို့ကိုအခုတကိုင်းလူနဲ့မျက်နှာရှိဆိုင်ပြီးတော့မှကျွန်တော်တို့လေပါတယ်ဆိုတဲ့ဟာမျိုးကျွန်တော်တို့သွားပြီးတော့မှမပြောလို့ပါဘူးအခုရှိတဲ့ကကျွန်တော်မှလိုလောက်တဲ့တက်တီအထောက်အထားရှိတယ်ခိုင်မာတဲ့တက်တီအထောက်အထားနဲ့ကျွန်တော်တို့ဆက်ပြနိုင်တယ်နိုင်ငံတကာကိုကျွန်တော်တို့ပို့နိုင်တယ်လူခွေးရဓမ္မတွေရှိတယ်ပို့တယ်ဟိုအနာကူအကျွန်တော်ခုလိုမျိုးပြန်လို့လည်းကျွန်တော်တို့ဟိုမျက်ဝင်နိုင်တယ်ဆိုတဲ့ဟာကိုတော့ကျွန်တော်ဟိုအခိုင်အမာရှိတယ်ဆိုတဲ့ဟာကိုပြောရှိတယ်စစ်ကောက်စီရဲ့လူခွေးရေးချူဖောက်မှုတွေကိုတက်တည်နေတဲ့ကမှတ်တမ်းတင်ထားပြီးဖြစ်လို့အတွင်ကူးပြောင်းရေးကာလမှာတက်ဆိုင်ရာအဖွဲ့စည်းတွေနဲ့ပူးပေါင်းပြီးဆက်လက်တရားစွဲဆိုရေးလှုပ်ဆောင်သွားနိုင်ဖို့စီစဉ်ဆောင်ရွက်သားပြီးဖြစ်တယ်လို့ကုကိုရေကပြောပါတယ်ဂရီနီပြည်နယ်ဖဲခုံမြို့နယ်ထဲ2021ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကနေခုလ5ရက်နေ့အထိစစ်ကောက်စီရဲ့တပ်ဖြတ်မှုကြောင့်တည်ဆုံသွားတဲ့အရတားပြည်သူ936ယောက်ရှိနေပြီလို့ဂရီနီလူမှုအသင်းဖွဲ့များကွန်ရက် KCSN ရဲ့စာရင်းတွေမှာဖော်ပြထားပါတယ်စစ်ကောင်စီကအသက်သွင်းလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေအရမွန်ပြည်နယ်မှာရွှေပြောင်းလုပ်သားတွေကိုစစ်မှုထမ်းကင်းလွတ်ခွင့်ရရှိရေးအတွက်ငွေကြေးနဲ့ငားရမ်းပြီးစစ်မှုထမ်းဆောင်ခိုင်းတာတွေရှိနေတယ်လို့တန်လွင် Time ကစုံစမ်းသိရှိရပါတယ်။အီမီဇန်ကပြောပြထားပါတယ်။စစ်ကောင်စီရဲ့သက်ဆိုင်ရာရက်ွက်ကြီးရွာအုပ်ချုပ်ရေးမှုတွေဟာဒေသတွင်းစစ်မှုထမ်းစီရင်ကောက်ယူရာမှာလူငယ်တွေစစ်မှုမထမ်းကျင်တာတင်းရှောင်မှုတွေရှိလာတဲ့အတွက်ရွှေပြောင်းလုပ်သားတွေနဲ့အစားထိုးတာတွေရှိလာခဲ့တာပါ။
တဆန်ရရက်ွက်ကြီးရအုပ်ချုပ်ရေးမှုတွေဟာစစ်မှုထမ်းကင်းလွတ်ခွင့်ရရေးအတွက်ရွှေပြောင်းလုပ်သားတွေကိုငွေကျပ်တင်းစဲနဲ့ချီငားရံပြီးနောက်စစ်တပ်နန်းတွေပို့ဆောင်တာနာမည့်စစ်မှုထမ်းပတ်စင်တွေအတွက်ကြိုတင်ငွေကျပ်ပေးချေငားရံတာတွေရှိနေရလို့စစ်ကောင်စီနဲ့နှိစက်သူတွေထံကသိရပါတယ်ရွှေပြောင်းလုပ်သားတွေကိုစစ်မှုထမ်းမှုအတွက်ငားရံရမှာတဦးလျင်အနည်းဆုံးငွေကျပ် 等于那些个呢？等于那些提别上这里，心里头皮皮，哎，对，你到对嘛？一个几呀？我出于目的个，我接张看那里心里头吧。你讲错了，我去年今年过年不算没不算嘞，我这北庄子也我就没有不算搞了，当过，我原来我以前里过吧，俺老了以后，俺不算来的，这里头的媳妇，我以前那里。 ဒီမှာလုံးလုံးလောက်တာဒီအင်္ဂါလည်းဒီကိုပေါ်လာတယ်အဲ့ကောအုပ်ချုပ်ရေးဘူးလေအေးကိုပေးနေပေးနေလို့ဘယ်လိုလဲကောက်တော့အချင်းချင်းကမှားမယ်ဒီတော့ရိုးရိုးဒီလုံးစားလိုက်စစ်ကောင်စီရဲ့ချက်လက်တွေရမုံပြင်းနေမှာရွှေပြောင်းလို့တမခုနှစ်တောင်းကျော်ရှိနေပြီးအများစုဟာအေရဝီတိုင်းနဲ့ဘကူတိုင်းကရွှေပြောင်းလို့သားတွေဖြစ်တယ်လို့သိရပါတယ်ရက်ွက်ကြီးရပေါင်း 468ရွာရှိတဲ့မွန်ပြည်နယ်မှာတော့စစ်ကောင်စီကစစ်မှုထမ်းအပတ်စဉ်တစ်ခုလျှင်တရွာတအူးနှုံစစ်မှုထမ်းဖို့စင်းပေးရန်ညွှန်ကြားထားပြီးမပေးနိုင်တဲ့ရက်ွက်ကြီးရွာတွေပေါ် PRP ဓာတ်တွေရှိနေပါတယ်။မမကြီးရနဲ့ပြည်ပခလေးလာရေးဘွဲ့ PACSရဲ့အစင်ကစားရမွန်ပြည်နယ်မှာစစ်မှုထမ်းအပတ်စဉ်တစ်အတွက်လူငယ်လူရွယ်အယောက်200ကျော်စစ်သား ဆူဆောင်းခံထားရတယ်လို့ပြီးခဲ့တဲ့ဧပြီလ17ရက်နေ့ကစပြီးတန်ဖြူစီရမြို့နယ်ရှိဝက်ကလေးကျေးရွာခြေဆိုင်အမှတ်၄တက်မတော်တမ်းမြင့်တင်နှန်းကျောင်းမှာတင်နှန်းဆက်ပြီးနေပြီလို့စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေကသိရပါတယ် ရှမ်းပြည်နယ်တောင်ပိုင်းပို့အုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့မှာတိုက်ပွဲတွေကြောင့်နေအိမ်တွေပျက်စီးပြီးထွက်လာတဲ့တန်တိုတန်စားတွေကိုစစ်ကောင်စီကလေလံတင်ရောင်းချခဲ့တယ်လို့ပို့ပြည်သူစစ် PNA အဖွဲ့နဲ့နှိစက်သူတယောက်ကပြောပြပါရယ်ဒီအကြောင်းသတင်းနဲ့မီဒီယာကိုရသတင်းဌာနကကိုအောင်နိုင်ကပြောပြပေးထားပါရယ်လေးကြောင်းပြင်လက်နက်ကြီးနဲ့တိုက်ခိုက်ခဲ့တဲ့တံတွေကြောင့်ထိခိုက်ပျက်စီးခဲ့တဲ့အိမ်တွေရဲ့အပိုင်းစားတွေတန်တိုတန်စတန်တကားတွေကို တောင်ကြီးမြို့နယ်အသက်35ဝန်းကျင်အရွယ်မြို့သားတယောက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမေလပထမပတ်တည်းမှာချက်9000အားသိန်းနဲ့လီလံတင်ရောင်းချခဲ့တယ်လို့ဆိုပါတယ်။လီလံဆွဲသူနဲ့နှိစက်သူအမျိုးသမီးတယောက်ကတော့အခုလို့ပြောပါတယ်။လောဝါချင်းမွားသွားတယ်ရဆံရှိတဲ့အိမ်တွေကနေတန်တကားတွေတွတ်တွေတန်တူတန်စားတွေပေါ့အဲ့အတွေကိုစစ်တပ်ကရောင်းလိုက်ရအဲ့ကောင်တွေကတင်းကားရလောက်မြက်လို့ပြောနေရတောင်ကြီးကိုတည်
ဲ့ပြီးအချိန်မရွေးဝင်နိုင်ထွက်နိုင်သွားနိုင်လာနိုင်ဖို့စစ်ကောင်စီကကပ်ပြားလှုပ်ထားပေးသေးတယ်လို့လည်းနှီးဆက်သူအမျိုးသမီးကပြောပါတယ်။ဒါအပြင်စစ်ကောင်စီနဲ့ PNA ပူးပေါင်းတပ်တို့ကလူသူမရှိတဲ့နေအိမ်တွေဝင်ရောက်ခိုးယူနေကြပြီးသူတို့နဲ့နှီးဆက်သူတွေဆွေမျိုးတွေကိုလည်းကြိုက်တဲ့ပစ္စည်းတည်ယူခွင့်ပြုထားတယ်လို့ဒေသခံတွေကပြောပါတယ်။ဒီလိုဖြစ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးဒေသခံအမျိုးသားတယောက်ကအခုလိုတုံ့တက်ပြပါတယ်။အေးပေါ့သူတို့အကြောင်းပြတာကတော့သူတို့ခေါင်းစီများတော့ဒီစီဆိုင်မျိုးတက်ကအပြတ်စီးပစ္စည်းတွေကို85သိန်းနဲ့အမီလန်ဆွဲရေပေါ့အမီလန်ပေါင်နေပေါ့ဗျာဒါပေမဲ့အစီအစီမရှိဝင်ထွက်လို့ရတယ်တိုက်ကလောက်တည်လို့ရတယ်တည်ရှိနေတည်လို့ရတယ်ဆိုတဲ့အခါကျတော့အဲ့ဒီအင်ရှင်မရှိတဲ့အိမ်တို့ပါသူတို့အဲ့ဒီတော်တော်ဆားကောင်းနေရကိုလုံးခိုးသွားတာတည်သွားပေါ့ဒါကလည်းစီကောင်စီနဲ့ပေါင်းလို့ပေါ့စီကောင်စီမတိကျိုးကျိုးပြုပေးထားတော့ပြောရင်တို့ပေါင်းစားတော့ဒါအပြင်မလာတော့ကလည်းပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်မဲနဲ့တောင်မှရှိတဲ့ရွာတွေမှာစစ်ဘေးတင်းချောင်ကုန်လို့လူသူကင်းမဲ့နေတဲ့အိမ်တွေထဲစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ PNA တပ်သားတွေအားဝင်ပြီးအဖိုးတန်ပစ္စည်းတွေနဲ့ပြည်ပေါ်ကတွေဝင်ရောက်ခိုးယူခဲ့ကြတာလည်းရှိပါသေးတယ်။တချို့စစ်ကောင်စီတပ်သားတွေကအဲ့ဒီပစ္စည်းတွေမှာသူတို့ဇနီးနာမည်တွေရေးထိုးပြီးနောက်တန်းကိုပြန်ပို့ခဲ့ကြတယ်လို့နှိစက်တဲ့သူတွေကပြောကြပါတယ်။စီဆိုင်မြို့နယ်ရဲ့စစ်ကောင်စီတပ်ကအခုလိုခိုးယူခွင့်ပြုနေပေမဲ့ပအိုးမြူသားလွတ်မြောက်ရေးတပ်မတော် PNLA ဘက်ကတင်းတင်းကြပ်ကြပ်ဖမ်းဆီးရေးယူမှုတွေရှိနေပါတယ်။စီဆိုင်တိုက်ပွဲကာလရက်ပေါင်း100ကျော်အတွင်းတခိုးအယောက်20ကျော်ကိုဖမ်းမိထားတယ်လို့အဖွဲ့တာဝန်ရှိသူတွေကသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကိုပြောဆိုထားပါတယ်ခင်ဗျာ။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။